ရုပ်ရှင်တရုတ်ဆောင်ထထမိုးဦးဟာဇကားတွေပြန်လဲရိုက်ကူးနေပြီးတရုတ်ဆောင်လောကရဲကိုတကြောပြန်ဝင်ရောက်လာခဲ့ပါတယ်။ဒီအကြောင်းပြေဆိုမှုတော့ MCN သတင်းထောက်အေးမြတ်ရဲ့တင်ဆက်မှုကနေမြင်တွေ့ရမှာဖြစ်ပါတယ်ရှင်။ဆယ်နှစ်ကျော်ကြာအနုပညာလောကကအနားယူခဲ့ပြီးအနုပညာကိုချစ်တဲ့စိတ်တစ်ခုတည်းကြောင့်တကြောပြန်ဝင်ရောက်လာတာဖြစ်တယ်လို့ကယ်ဒမီထက်ထမိုးဦးကပြောပါတယ်။ဒါရိုက်တာကိုသောအာယုံရိုက်ကူးတဲ့ရှယ်ချွေးမရုပ်ရှင်ဇာတ်ကားမှာပထမဆုံးအနေနဲ့ပါဝင်တရုတ်ဆောင်နေပြီးပြည်သက်အတွက်အနုပညာလုပ်တွေကိုပြန်လည်လုပ်ကိုင်နေတာဖြစ်ပါတယ်။အနုပညာသမားဆိုတဲ့ကိုကရင်ခံယူချက်ရှိပြီးသားပေါ့နော်။မတော်ငယ်တုန်းကရင်အနုပညာလောကတွေကိုစပြီးဝင်ကြတဲ့ဝါသနာပါလို့လောက်ချင်လို့ဘို့ဟိုလောက်ခဲ့ပြီးတဲ့ဒီမှာခဏတာနားရဲဆိုတဲ့အချိန်မှာလည်းရိုက်ဖြစ်တဲ့အကြောင်းတွေကအများကြီးပဲပေါ့ကျမ်းမာရေးနဲ့ကလေးမွေးတရားနဲ့ကလေးကလည်းတယောက်ပြီးတယောက်မွေးနေတာနဲ့နှစ်တည်းအကြာအနားရဲယူပြီးတော့အခုချိန်မှာမရိုက်တာလည်းကြာပြီးအားလုံးကလည်းကန်းလန်းလာတဲ့အချိန်ဖြစ်ပြီးဆိုတော့အမလည်းကဲအဲ့ဒါဆိုရင်လည်းမရိုက်ဖြစ်တာလည်းကြာလိုက်ဆိုတော့ကဲဇလန်းလည်းကောင်းတယ်ရုပ်ရှင်ကားကြီးလည်းဖြစ်တယ်ဆိုတာနဲ့မှလက်ခံပြီးတော့ရိုက်ကူးပြသွားတာပါ။ဟုတ်ကဲ့ဆာ။ဦးနေပြီးသားကျောင်းညာနဲ့ရုပ်ရှင်ဗီဒီယိုတွေမှာနာမည်ကြီးမင်းသမီးတယောက်ဖြစ်တဲ့တရုတ်ဆောင်ထက်ထမိုးဦးဟာအနုပညာလုပ်တွေကိုလုံနိုင်တဲ့၍ဆက်လုပ်သွားမှာဖြစ်တယ်လို့မျိုးဆက်တဲ့နုပညာရှင်တွေအတွက်လည်းကိုရရှိထားတဲ့နာမည်တလုံးကိုဆက်လက်ထိန်းထားတက်စီဖို့ကိုလည်းပြောကြားခဲ့ပါတယ်။ဟိုဘလောက်ပဲအတွေ့အကြုံရှိရှိဘလောက်ပဲအခက်အခဲရှိရှိဘလောက်ပဲလွယ်ခဲ့အကယ်ဒမီတွေဘလောက်ပဲရခဲ့အလုတ်လုတ်တိုင်းကအစ်စ်ကိုလေးလာနေရတော့မယ်လေအဲ့ဒီအတွက်အစ်စ်တွေကလည်းဝင်လာတယ်ဆိုသူတို့အနေနဲ့ကတော့နာခံတတ်ဖို့နဲ့လေးလာဖို့နဲ့ကြိုးစားမှုဝရိယရှိမှုတွေလိုအပ်ပါတယ်ပြီးတော့ဟိုရေရှည်ကြည့်တဲ့အခါမှာနှစ်တည်ကြတဲ့အခါမှာဘလောက်ထိပင်မင်းသမီးကဘလောက်နှစ်အကြာကြီးထိန်းထားနိုင်လဲပင်မင်းသမီးကဘလောက်ထိနှစ်အကြာကြီးအလုတ်လုတ်နိုင်လဲသူ့ရဲ့ပညာအသက်ပညာတွေကဘလောက်ထိရှိလဲဆိုရေရှည်မှာတော့နာမည်တစ်ခုကကြံခဲ့တာပဲနာမည်တစ်ခုကအဲ့ဒီအချိန်ကမှပို့ပြီးတော့မှတိလာရတာပဲပေါ့နော် 3, 2, 1 share ထက်စင်ကယ်ဒမီထက်ထမိုးဦးဟာနုပညာနယ်ပယ်တဲ့ကိုတချို့ပြန်ဝင်လာတာဖြစ်ပြီးရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားတွေမှာကြာရဆဲယောကနေပြည့်တဲ့အားပေးမှုပုံမှုရရှိအောင်ဆက်လက်ကြိုးစားသွားမယ်လို့ပြောကြားခဲ့ပါတယ်ရှင်။